Good afternoon, teacher. Good afternoon, teacher. Afternoon. Teacher, did you get my exam paper? Ay, pola bi la tami. How teacher, tami pi kare sani ni the apple. Hala. Teacher kin ya bi pa bu kwe. Tami teacher weekend မှာသွားအောင်အဲ့ဒါဒါ teacher တမီးရဲ့ပြေတော့ဟွာပဲဆက်လိုက်တယ်ဖိုင်ဘာပဲဆက်လိုက် မဆက်ရသေးဘူး teacher. တမီးရဲ့အပြေတော့ပဲကျွန်တော်စနေတွေကုန်ပြီးသွား真係話收出嚟，送ပြမှာ teacher အချက်တမီပြောမယ် teacher မဆက်ရင်ကောင်းပြီထားလိုက်တော့တမီဖြေလိုက်ချောင်းလာတော့မဖြစ်နိုင်ဘူးဒါပေမဲ့ထားလိုက်တော့ teacher မစစ်တော့ ခဏလေးကြည့်လိုက်တာတော့ဖြေရမဆိုးပါဘူးဖြေနေကောင်းပါကောင်းပါတယ် thank you teacher ကောင်းတော့ကောင်းပါတယ် teacher listening တော့ကောင်းမယ်ကွာ writing လည်းကောင်းတာကောင်းနေမယ်အဲ့ reading ထဲမှာမေးခွန်းဖြေထားတာအဲ့ဒါဒီတမီဘာမှမရခဲ့ဘူးအဲ့ဒါ last ပါရေးရနားမလဲ အဲ့ဒါ teacher နည်းနည်းတော့ကြည့်လိုက်တော့နည်းနည်းကြည့်လိုက်တော့ net grammar လေးလည်းမဆိုးပါအဲ့တော့ဒီနေ့စစ်ပေးလိုက်မယ်နော်ဒီနေ့ခုနကကြည့်ရတယ်ခဏလို့ရှိရင်တော့ဟိုဖိုင်ဘာကနေပြန်ကြည့်ရဆိုတော့မှားကုန်ပါဘူးအားကြောင့်ဒီမှာစစ်တော့မယ်တနေ့တွေဟာလည်းအကုန်ပြီးသွားရင်နေ့ရတယ်ဒီနေ့ပြီးဆက်လိုက်တယ် ဟုတ် teacher လူဆုံးပြပြရတော့ ပြောပြအောင်ပြောင်းချင်းတိုးလေးလာပြောပြအောင်လားဒါမှမဟုတ်အကုန်လုံးဒီမှာပြောပြအောင်လား ကောင်းကောင်းဒီမှာပြပြရ Okay လူဆုံးဝိုင်း teacher တော့ပြောပြမယ်အောင်လည်းစနေကြတာဒါ
teacher พนักงานจ่าย hello teacher ပြောသမီးဟာစီစဉ်တန်အောင်ကြောက်ပြရစီစဉ် can you hear meတစ်ချက်နဲ့ကြားပါလား yes sure ဟုတ်ကဲ့ကြားတယ် ခုနကကြောက်လို့မေးလိုက်တာလေ 记真 စီစဉ်ရှိသေးလားရှိအောင်လားရှိပါသေးတယ် 不要完了没有 ပြောရအောင်လေကြောက်သွားစီစဉ်တန်နဲ့ဟုတ်တယ်စီစဉ်တန်ကအိတ်စနိုင်ကမလို့ပြောရအောင်လေ hello teacher လိုင်းဟိုကမိုက်ပြုတ်သွားလို့ဘာပြုတ်သွားလဲမသိဘူးအဲထိုင်ကြည့် ဆက်ပြောအောင်ချိန်မနေကိုဖြတ်ပြီးတော့ချိန်မတွေကြီးထားစီစဉ်တန်ရဲ့ရှင်းချက်စင်နဲ့ ရှာ မှန်နေတဲ့ဖြေတွေကိုချစ်ချပြီးတော့မှားနေတဲ့ဖြေတွေရေးထားတာစီစဉ်တန်ရဲ့ရှင်းချက်စင်အဲ့တော့စီစဉ်တန်ကပုံများတယ်စီစဉ်တန်ဖြေထားတဲ့ဟာတွေကအကုန်မှန်တဲ့ဟာကိုအကုန်ချစ်ချပြီးတော့ဘာလို့လဲအများကြီးရေးလိုက်တာဘယ်လိုဖြစ်လို့လဲမသိဘူး thật to vậy အာယုံနေနောက်သွားတာဟုတ်လားဟောလေ grammar point တွေပြန်မကြည့်ကြအောင်လား မစစ်ချိန်မရဘူးဒီချိန်ဖြေထားလိုက်အကုန်လုံးဖြေပါ writing ဟောဒီစနစ်ကြမယ်ဟောactive passive လို့ဟာမျိုးရယ် and then I wish if only လို့ pattern မျိုးရယ်နောက်ပြီးကြတော့ active passive reported speech အဲ့ဒါမျိုးကြတော့အမတ်လုံးမတမတ်မမရောတဲ့ဟာမျိုးကွာဒီလားအဲ့မှာညကြအောင်တော့အဲ့ if only ဆိုတော့လည်းမှာကြတာကြည့်ထားတာ teacher ကြားရလို့ရှိရပါဘူး ကြည့်အောင်ပေါ့အောင်ဘက်က40လား50လားမသိဘူးချက်လက်တည်း ကျမနေပြပြအောင်လေ တော့ရမယ်လို့ပြောတော့ပြမယ် တော့ပါပြီတမီးတော့ပါဝင်တယ် ဒီစက်တဲ့ချက်အဖြေတော့မလေးတင်ချလိုက်ရတယ်ဟို fine ဖွင့်လို့မရဘူးပြီးတော့ writing ဒီကောင်းပြီးနိုင်ကြအောင်နော်ဟုတ်တယ် Teacher time is not enough that's why not enough လဲဆိုပေမဲ့လေမေးထားတဲ့ question ကိုလေအဲ့လိုတက်တဲ့တန်းဖြေနိုင်တဲ့လူဆိုနည်းနည်းရှားတယ်ပါဒီဘာရေးလာမလဲ 这边就说写给好吧 နေရာအကြောင်းဆိုပေမဲ့နေရာအကြောင်းရောလို့တန်းပြီးတော့အဲ့လိုရေးလိုက်တာပေါ့နော်အမှန်နည်းနည်းလေး question လေးကိုကိစ္စ tension လုပ်ပြီးတော့သူတော့မေးရတယ်ငါဘာရေးရမှာလဲဆိုပြီးတော့အဲ့လိုမျိုးလေး question ကိုသိချာဖတ်ပြီးတော့လေ Okay shall we start now ဒီနေ့ကြည့်ရတာ hello ဟမ် yes ဒီခေတ်ဒီနေ့ကြည့်ရတာနည်းနည်းကြောက်နေတယ်ဒီခေတ်ပြောနေတာတကယ်အဲ့လောက်ဆိုးရလားဒီ အဲ့လိုဆိုအောင်ဆိုတော့အခု first time somewhere ကမဖြေရလဲရင်းတာလေဖြေရရင်းတာအခုမှပြန်ဖြေရဆိုတော့ကပောက်ဒီကမောက်ခြာရလောက်တာပြီးတော့လေတစ်ချက်ပြောချင်တာကဘာလဲဟိုကလေcircle the correct answer အဲ့မှာ ABC letter ရွေးရဆိုရင် letter လေးပဲခြာရေးလိုက်ရုံပဲနေပြီလားတချို့ကလေ letter တော့မရေးလာဘူးတချို့အဖြေရွေးရေးလာတယ်အဖြေပြန်ခြာနေရတယ်သူပဲ letter ကိုပြောချင်တာအမှန်ဆိုတကယ်ဆောင်မယ်ဆိုအမှန်မရအောင်ပါပြီလား Okay choose the correct letter cycle the correct answer လို့ပြောရဆိုလို့ရှိရင်အဲ့ letter ပဲရေးရုံပဲအဲ့မှာဆို ABCD ရေးလိုက်လို့ရှိရင်အဲ့မှာဆိုတာအမှတ်ပေးလိုက်အဲ့မှာတချို့က ABCD နဲ့တကွအဖြေ phrase ပါရေးလာတယ်ဆို it doesn't matter at all ကိစ္စမရှိဘူးအဲ့ဒါတချို့ကျတော့ letter မပါဘူးကွာအဖြေကြီးကိုပဲရေးလာတယ်လို့မျိုးအဲ့ဒါ ABCD ပြန်ချပြီးတော့ပြန် check ရတယ်ကွာဒီလားဟုတ်ကဲ့ လူဆောင်မိလိုက် လူဆောင်မီလားဆိုလေဘူးမဆောင်သေးတော်တော်စင်ရပြီတော်တော်စင်ရဲ့အဖြေတော့ကsession B ရတဲ့ချက်စီပါသွားတယ်ဒီချက်စီပါမလားတော်တော်စင်စီရ Okay so is everyone here yes teacher Okay so အဲ့ဆိုတော့လေ exercise လေးရင်လို့မရအောင်ဆိုလူဆောင်မ ကျမဘယ်အမလေးပြောလိုက်လေ လူဆောင်မပြောတာ teacher မပြပြပါအေး ဒါသိချင်တာ အော်
Okay အဲ့ဒါချက်တို့ရင်ပြောရမယ်အမှန်အများဆုံးဘယ်လိုထင်လဲ ယောက်ျားလေးတွေရမယ် ကြားလေးရကြားလေးရ စုလည်းဖြစ်နိုင်တယ်စုဆက် သူ့လည်းဖြစ်နိုင်တယ် စုဆက်လည်းများမှချက်ဟုတ်ကဲ့ ရပါ တမီးကမကြရုံတမီးသမီးရောပဲကြည်နေ သမီးရောပဲတီချယ် အဲ့တော့သူ့တန်မရဘူးเนาะသူ့တန် အဲ့လို confidence ရှိရပါမကြရုံတမီးလေး တန်ဒီရောရောက်ပြီသူ့တန်မရဘူးဟိတ်ထက်စင်ကိုပြောချင်တာဟိတ်ထက်စင်ရှိလား မရှိဘူးချက် အဲ့ဆို absent တော့မပြောတော့ဘူး no စားလားစား ဆဲကြရှိလို့ပြောမယ်လို့ပြောရဟာငါမရှိဘူးလားဆွနေတယ်เนาะဟိတ်ထက်စင် ရှိရဲ့ချက်စား သိရတဲ့အမှတ်လေးငါပြန်ထုတ်လာပဲ handwriting ကလေဒီချက်ကိုချက်ပို့ပြီးတော့ဖတ်လို့ရအောင်စာမရေးတတ်တော့ဘူးလား I tried I try ဆိုတာတဲ့ဟို final ကြလို့ရှိရင်ဒီချက်ကိုလေနည်းနည်းလေးပိုကောင်းအောင်ရေးပေးเนาะ handwriting ကလေ you handwriting ကနည်းနည်းလေးအဲ့လိုပြိုဖရဲနိုင်တယ်ကွယ်ဒီလား ဒီချက်လက်စားလေးနည်းနည်းရှော့မျိုး အဲ့ IG ကြရင်ဒုက္ခရောက်မယ်ဒီလက်ရင်းနေရတော့ ဟုတ်ကဲ့ချက်ဟုတ်ကဲ့ တနေ့တော့ကိစ္စမရှိဘူးဒီချက်နဲ့ကတော့ first ဖြစ်တော့လည်း UA စီပဲနော်အဲ့ IG ကြမှာအမလက်ရင်းဖတ်တယ်လို့ချစ်ချနိုင်ရပူဆိုးအောင်မယ်အဲ့ hate တဲ့စင်ကဘယ်လောက်ရလဲဆိုတော့87 okay လက်ရေးကပြန်လျှော့လာလို့ရှိရင်တော့ you 7လောက်ပဲပေးမှာဇန်နဲ့အရှိရ8ကိုဖြုတ်ချလိုက်တော့မှာနော်အဲ့လက်ရေးကိုချက်တိတ်ရင်တစ်ခါမလုပ်ထားလက်ရေးကိုထိတ်ရင်တစ်ခါလုပ်ရမယ်ဆိုလို့ရှိရင်ချက်ဖြုတ်ချလိုက်တော့မှာဆိုတော့87 hate တဲ့စင်အမတ်အများဆုံးကအကာကဘယ်လောက်ရလဲဆိုတော့အကာ are you there Hello. we got 91 Oh, I'm around 91 ဆိုတော့တွားပြီအမှန်အများဆုံးလူတော်91ဆိုတော့အင်္ဂလိပ်စာကို100ရချင်လို့ကအကာရင်အင်္ဂလိပ်စာမှာ100ဆိုမရှိဘူးလေ မရှိဘူးလေဒါပေမဲ့ပြောသလိုပါဦးဒါကျွန်တော်တို့ဥစား physics တွေပါတော့97တော့ပါလို့ဗျာ physics ကအဲ့ဒါ science လေ science subject နဲ့ကျွန်တော်ဒီဟိုနဲ့ art subject နဲ့မတူဘူးလေ art subject က91ဆိုအရန်များနေပြီဒါအရန်များတဲ့ထင်မှာပါတယ်ပုံမှန်ဆိုရင်ကျွန်တော်အင်္ဂလိပ်စာ90ကျော်ဆိုမရှိဘူးဒါကျွန်တော် writing test နဲ့အတွက်ကြောင့်မလို့ဒါ91ရအဲ့တော့ science subject တွေက100အထိရနိုင်တယ် art subject တွေကမရနိုင်ဘူးနော် art subject ဆိုကျွန်တော်ဒီမှာတော့ဟောလဲရှိမယ် English ပဲရှိမယ်နဲ့တူတယ် general subject တွေမရှိတော့ဘူးနော်အဲ့ English ကတော့ဘယ်လောက်ဖြည်းဖြည်း100ရမှာမဟုတ်ဘူးနော်95အထက်လည်းရမှာမဟုတ်ဘူးအဲ့တော့အကာကဗမာနယ်ဝရဲဆိုတော့ပုံလို့ရတယ်ဘယ်နာမှချော်ရတယ်ဆိုတော့if only မှာကအဲ့မှာမှားတော့ရယ်နော်ဟို for code ကို battery မပြောင်းထားဘူးအဲ့ဒါကြောင့်အဲ့မှာရော့ရယ်နောက်ပြီးတော့တဏှာရတော့ battery မှာ short လိုက်တာပေါ့နော် battery အကာရဲ့ battery ကိုသိအားမရပါဘူးနော်အကာ91 87နောက်ပြီးတော့9ဆိုယောက်ျားလေးတွေပြောလိုက်မယ်နော်ပြောတာ မဟုတ်အချိန်မရဘူးတိလားကျွန်တော်သိတယ်ကျွန်တော် descriptive writing ရေးထားမှာမဟုတ်ဘူးကျွန်တော်သိတယ်အဲ့ဒါ ဟုတ်တယ်အဲ့ဒါအမှန်တော့တစ်ချက်အမှတ်များပေးခြင်းနေနဲ့လေ grammar mistake တော့မလုပ်ဘူးอ่ะဒါပေမဲ့အကြောင်းအရာပိုင်း I don't like that much ဆိုတာလည်းဆိုင် title နဲ့တိတ်မညှိဘူးပြောချင်တာပေါ့နော်အဲ့တော့နိုင်နေတော့ယောက်ျားလေးတွေပြောလိုက်မယ်နော် hate စင်နိုင်နေတော့နဲ့1နဲ့တူတူပဲနော် hate စင်နဲ့87 Okay here နိုင်နေတော့ are you there yes here yes နိုင်နေတော့လည်းတော့ရောရလဲဆိုတော့လည်း writing မှာပဲဒါများတော့အဖြစ် writing ပေါ့နော် writing မှာတိတ်အားများတယ် writing မှာကောင်းကောင်းမရေးပေးရဆိုလို့ဒီချက်တိုက်တာပေါ့နော်ဒီချက်တိုက်တာဆိုတော့တိုက်တယ်နဲ့လည်းညှိရဆိုလို့ honey ရှိတယ် honey ဒါပေမဲ့ honey ကကြောက်လည်းနည်းနည်းတူသွားတယ်အဲ့တော့အနက်အများကြီးပေးလို့မရဘူးဖြစ်သွားတယ် honey က honey writing ကတော့ title နဲ့ match ဖြစ်ဆုံးမယ်အဲ့တော့နိုင်နေဆုံးကအဲ့ writing နဲ့ရောသွားတယ်နောက်ပြီးကျတော့နိုင်နေဆုံးဗမာကြီးအမားလုပ်နေဆိုတော့တော့တိတ်တော့အမားမလုပ်ရှာအဲ့လိုပဲဟိုအာကာနဲ့အမားကြီးတူနေတယ်ဘာဖြစ်လို့ battery တွေပြောင်းမမိကြတာလဲ teacher what are my mistakes what are my mistakes ဆိုတော့ဘာရဲ့ mistakes တွေကဘာလဲဆိုတော့ hate စင်က hate စင် active passive မှာပတ်တယ်နော်ရှူရောပဲလေတစ်ချက်ပြောရပါလေ
ဒါပေမဲ့ဆိုလို့ရှိရင်if only pattern အပေါ်မှာလေအဖြစ်မှန်ရေးပြီးသားတင်လားအဖြစ်မှန်ရေးထားတော့ဒါခဲနဲ့ချစ်ချပြီးအောက်မှာအမှားကြီးတင်ရေးထားတယ်အဲ့မှာရောကုန်တာ Okay. What about mine, teacher? What about mine တန်ထိုင်လေးထုတ်ချက်တော့ကွာနည်းနည်းထုတ်လိုက်အဲ့လိုပဲအာကာနဲ့အမှားတူတယ်လေဟာလေအဲ့ if only ပဲအဲ့ if only မှာ forgot ကိုဟို back 3မပြောင်းပါဘူး ကျွန်တော်က active passive တွေကြောင့်မှန်တယ်ပေါ့ active passive မှန်တယ်အာကာမှန်တယ် ဟိုအဲ့မှားတယ်ထင်တယ် အဲ့ဒါကြောင့်အာကာအမှန်အများဆုံးဖြစ်သွားတာကွာအမှားလောက်တာရတူပဲများသောအားဖြင့်ဆိုတော့အဲ့ if only pattern တွေမှာလောက်တယ်ပြီးတော့ writing တွေမှာသွားရော့တယ်ကွာအဲ့လိုမျိုးဆိုတော့ Teacher, that forgotten me, you got forgotten မကြီးတာရပြီးတော့ writing မှာသားကအာကာလောက်မရအောင်အဲ့ဒါကြောင့်အာကာတက်မှန်တယ်ကွာတန်တာတော့ထားပဲနဲ့တော့ပြီးတော့ဟိုဟာလဲ reading မှာမေးထားတဲ့ question နဲ့ဖြေထားတာနေရာနည်းနည်းတော်တော်ဖြစ်နေလို့ဆိုအဲ့မှာမှတ်မပေးထားအောင်အဲ့ဒါကြောင့် reading မှာရော့တယ် and then if only မှာ pattern မှာဖတ်ပြီးကြောင်းမှုရောအဲ့ဒါနှစ်မှတ်လုံးပြစ်သွားတယ်အဲ့ဒါရနောက်ပြီးတော့ writing ရအဲ့မှာရော့တာနော်ဟင်းတဲ့စင်ကလည်းခုနကလိုပဲအဲ့တော့မှန်တဲ့ဖြေကိုချစ်ချပြီးတော့အမှားလုပ်တယ်နောက်ပြီးတော့ဟင်းတဲ့စင်ကဟိုမှားတယ်သူက writing ကတော့ reading မှာတော့အဆင်ပြေတယ်ဟိုမှာမှားသွားတာအဲ့ passive active passive မှာမှားတယ်နော် Teacher. ခဲရံနဲ့ချစ်ထားတယ်ခဲရံနဲ့ချစ်ချထားတာ ဟုတ်တယ်ခဲရံနဲ့ချစ်ထားတာ အဲ့ဟိုခဲပြက်လေးနဲ့ဖြတ်ပြီးအမှတ်လေး အားလုံးခဲပြက်လေးနဲ့ဖြတ်မှာအောက်မှာအဖြေရတိုင်းပြူးညံနေခိုင်းဟာဒီမှာ အဲ့ဒါလေးじゃဖြတ်လိုက်တော့ အဲ့ဒါလေးပဲဖြတ်ရအောင်ဖြတ်ပါအောင် view ကအတန်းထဲမှာကောင်းမွန်နေတော့ဖြတ်ရင်ဖြတ်မှာတနာပြီးတော့ခါတော့ပြရမှာကွာအတန်းထဲမှာလည်း follow ကန်လိုက်ဆိုတော့တခါအမှားကြီးချစ်ပေးလိုက်တယ်နော်အဲ့တော့ရကြလေးတော့အောင်ပြီနော်မင်းကလေးတွေကပြီးစူးစမ်းရသေးနော်စူးစမ်းတော့ကြာနေအောင်နားမနာရအောင်ဒီမင်းကလေးရဲ့ချက်တို့ယူပြောရမယ် Honey are you there Yes, chef. Honey got 72 တည်း72အဲ့တော့ honey ကဘာမှရောရတယ်ဆိုတော့reading မှာအဲ့ဒီမှာတော့ choice တွေမှာရောတယ်တမီးပြီးတော့ paraphrasing မှာ paraphrasing နေမှာဟုတ်တယ် paraphrasing နေမှာရောတယ် reading မှာရောတာပေါ့နော် reading မှာရောတယ်နောက် grammar points မှာလည်းအဲ့လိုပဲအဲ့ဒီ if only I had forgot ကိုလေအဲ့ဒါလူတိုင်းမှားတယ်ဘာဖြစ်လို့လဲမသိဘူး forgot tense တွေမှာဟုတ်တယ်မလားအမှန်တော့လေ if only I have checked ဆိုရင်ရတယ်ဒါတော့ forgot ကိုဖြုတ်ချလိုက်လို့ရတယ်ဒါပေမဲ့မဖြုတ်ခွင့်နဲ့အဲ့ဒါကိုပြင်ထည့်လိုက်အောင်မှားကုန်တော့ပေါ့အဲ့ဒီတစ်ပုဒ်ကိုလူတိုင်းမှားကြတယ်လူတိုင်းကြီးပါလို့မှားကြတယ်အဲ့အမှန်ရေးထားတဲ့ hint စင်ကလည်းချစ်ချပြီးတော့အမှားကြီးပြင်ရေးထားတယ်ဘာလို့လဲတော့မသိဘူးအဲ့တော့ honey ရဲ့ writing ကတော့ကြိုက်တယ်ပေါ့နော်အဆင်ပြေတယ်ဒါပေမဲ့တမီးဟာနည်းနည်းတူတော့အာကာနဲ့အမှတ်တူပြဖြစ်သွားတယ်ပေါ့ကျွန်တော်လေအမှန်တော့အာကာထပ်ငါပြီးလို့ရတယ်ကွာ Okay honey you got 72ရမယ်နော် ဟုတ်ချင် Okay and next one season that then အသက်ရှိသေးလား season that ရှိသေးရနော် Okay တမီးကကျတော့51အဲ့တော့ခုနကလူတွေကတော့ listening တွေမှာမှန်ကြတယ်ပေါ့နော် listening ရတယ်အဲ့တော့ season က listening မှာလည်းနည်းနည်းမှားတယ်ပေါ့နော် listening မှာတော့လောက်မှားတယ်နောက်ပြီးကြတော့writing sorry grammar point တွေမှာလည်းတမီးမှာတယ်ပြီးတော့ဆက်ပြောသလိုမျိုးပဲတမီးအမှန်တွေကိုချစ်ချပြီးတော့အမှားတွေပြန်ပြီးတော့ရေးတာဘာလို့လဲမသိဘူးအဲ့ဒါပဲactive passive မှာလည်းအဲ့လိုပဲဒုတိယမှာပြန်ထားပြီးသားဥစ္စာကိုတမီးပြန်ချစ်ချပြီးအမှားကြီးပြန်ရေးလိုက်တယ်ပြန်လိုက်တော့အဲ့မှာလည်းအမှန်တော့ active passive မှာလည်းအမှန်ကိုအမှားပြင်တယ်နောက်ပြီးကြတော့ဒီမှာလည်း if only မှာလည်းအမှန်ဆိုရင်မှန်တယ်လေးဖို့လုံးမှာအမှန်တွေရေးထားတဲ့အရေးအကြောင်းတွေဆက်တွေ့ရတယ်ဒါပေမဲ့အကုန်လုံးအဲ့အရာကိုအမှားပြင်လိုက်တဲ့အခါမှာအကုန်မှားသွားအောင်အဲ့မှာတမီးအမှတ်တွေတအားရောကုန်တာရမှာတမီးရမှာနော်ဒီ season got 51ရတယ်နောက်ပြကနေ့ teacher သမီးဘယ်လောက်ရလဲ သမီးမပြောသေးဘူးသမီးကိုပြောမယ်နော်သမီးဘယ်လောက်ဝင်လာပြီလားခုမှ ဟုတ်ကဲ့ teacher သမီး teacher yes hello teacher တမီးအဲ့ဆိုအောင်နာပေါ့နော် yes 51ဆိုအောင်မယ်51နောက်နွေးလက်ရှိလားသမီးနွေးလက်သမီးကစာနဲ့ပြန်လုပ်ရမယ်နော်သမီးအမှားတွေတော့ညားတယ်အဲ့တော့သမီးကဘယ်လောက်ရလဲဆို26နော်26ရတယ်အဲ့တော့ grammar mistake တွေသမီးတော်တော်လုပ်ထားတယ်နောက်ပြီးတချို့ပုတ်တွေဆိုရင်သမီးအပုတ်လိုက်ပြီးကြော်ရတယ်နော်သမီးမဖြေဘူးနဲ့တူတယ်ဆိုတော့သမီး you got 26 okay 26 yeah now me too are you there
Me too ရှိရနော် okay me too ကသမီးကဘာရလဲဆိုတော့56ရတယ်သမီးကဘာမှားလဲဆိုတော့ listening မှာလည်းမှားတယ်နောက်ပြီးကြတော့ reading တွေမှာလည်းအမှားလုပ်ထားတယ်grammar မှာလည်းနည်းနည်းစီမှားတယ်တချို့ဟာတွေသမီးအပုတ်လိုက်ကြီးကြော်သွားတယ်နော်တချို့ section မှာ e ဆိုရင်သမီးလုံးဝမဖြေရမျိုးမရှိဘူးနော်အဲ့တော့ထုံးစံတိုင်းပဲဆိုအောက်ကအဲ့ if only pattern မနိုင်ဘူးဆိုတော့အများအားဖြင့် if only pattern မှားတယ် edit pattern မှားတယ်အဲ့တော့ည direct indirect တော့တိတ်မမှားကြအောင်အဲ့မှာဆိုတော့ me too you got 56ကျဲစင်အိုင်တယ်ကျဲစင်လည်းရှိလား hello ဒီချက်သူ့ line ကြနေတယ်တင် line ကြသွားလား okay အဲ့ဆိုကျဲစင်ကိုခဏကြော်လိုက်နော်Susan ရှိလား ဟုတ်ရှိပါတယ်ရှင် ဒီမှာ Susan you got 85 oh 85 ရတယ်ပြီးတော့လေ Susan you make so many grammar mistakes it's a careless mistake ပေါ့နော်ပြန်စင်ရတော့ပြန်တွေးမယ်အမှားတွေကွာဒါပေမဲ့ပြန်မဆက်လိုက်တဲ့ခါကျတော့အဲ့ဒါမပါတာပေါ့နော်အဲ့တော့ grammar mistake တွေရှိရယ် careless grammar mistake writing နေမှာပေါ့နော် writing လို့ပြီးတော့ခါကျတော့ paraphrasing ပြန်လုပ်တဲ့အခါကျတော့သမီးအဲ့မှာ grammar mistake တွေဟာ he got ဆိုရင် he get လို့ကြီးရတယ်အဲ့ he get မှာ f မပါတာအဲ့လိုမျိုးတွေပေါ့နော် now at the age ဆိုလို့ရှိရင်လည်းသမီး in the age လို့ကြီးရမျိုးတွေ right at the age of 14အဲ့လိုပဲကြီးရတယ်ကျွန်တော်တို့မှာအဲ့လိုမျိုးဟာမှားတယ်ပြီးတော့ဘာမှားပြလဲဆိုတော့adjective passive true က adjective passive မှာ Susan မှာလာတယ်နောက်ပြီးကြတော့if only pattern မှာလည်းမှာလာတယ်ရမလား Susan ရမယ်ရှင် okay အဲ့တော့မန်အောင်အောင်မမိုးမန်တာတမီး85 အဲ့တော့ဟိန်းတဲ့စင်ကိုဒီဆက်ပြောချင်တာတစ်ခုရှိတယ်ခဏပြောဖို့လိုပါတယ်ဟိန်းတဲ့စင် I stay there ရှိသေးလား ရှိသေးတယ်တချက် ရှိသေးရနော် okay အဲ့တော့ဟိန်းတဲ့စင်ကိုထပ်ပြောချင်တာကဒါ writing မှာတစ်ချက် formal usage တွေပဲသုံးမှာ informal usage တွေမသုံးပါဘူးနော်အဲ့တော့အဲ့ဒါ writing မှာလုံးဝအမှန်ရောတယ်ရေးထားတဲ့အကြောင်းအရာမဆိုဘူးဒါပေမဲ့ရေးထားတာတွေက like super nice တို့ဟုတ်တယ်မလားအဲ့လိုမျိုးဟာတွေမသုံးဘူးလေနော် okay နောက်ပြီး 2 kids တို့2 years တို့ဆိုလို့ချင်းကျွန်တော် number နဲ့ရေးပေးမယ်စလုံးပေါင်းပြီးတော့ရေးပေးပါနော်တချို့နေရာမှာတွေကအဲ့လို informal ဖြစ်တဲ့ usage လိုဟာမျိုးတွေတွေ့ရပါနော်အဲ့ဒါ informal usage လုံးဝမသုံးဘူးနော်ကျွန်တော်writing မှာ okay ချာ ဒါမှနော် okay အဲ့ဒါကြောင့် writing မှာအမှန်ရောတယ်ကျေစင်ပြန်တက်လာပြီလားမသိကျေစင်မတက်လာရင်ချိန်ထိုက်ပြောပါနော်ချိန်ထိုက် are you there Yes, teacher. okay ချိန်ထိုက်ကဘယ်လောက်ရလဲဆိုတော့53 teacher သမီးကိုခေါ်လိုက်တာလား ဟုတ်တယ်သမီးတိုင်းစာသွားဆိုလို့ခဏ Yeah, 50 လား16လား 53သမီး53 or 53သမီးကဘာအမှားလုပ်လဲဆိုတော့ listening နေမှာအမှားလုပ်တယ်နောက်ပြီးကြတော့ reading နဲ့မှားတယ်တဲ့စလိုင်းမကောင်းနဲ့တူတယ်စကောင်းမကြရအဲ့တော့ပြီးတော့ချိန်ထားတချို့ question တွေလုံးဝသမီး skip လုပ်ခဲ့တာနော်ချိန်မလားလို့လားသမီး Okay, writing ရေးပြီးတော့ပြန်ဖြေတော့အချိန်လောက်ဖြေရ တော့ okay အဲ့တော့သမီးကလေသမီးက true နဲ့ active passive လုံးဝမရဘူးနှစ်ပုတ်ပဲမှန်တယ်။ active passive လုံးဝမရရင်ကျဲစင် season သက်သမီး active passive ကမရရင်ချက်ပြန်ပြောပြန်တော့ teacher သမီးတော်လက်နေ မဟုတ်ချက်အဲ့ဒီသမီးလေးမိကုန်းဖတ်တာမှားသွားတယ်သမီးအမှန်ကရဟာကိုမှားဖြေလိုက်တယ် သမီးအဲ့မှာတစ်ဖက်မှမရဘူးဖြစ်သွားတယ်ဒီလားအဲ့တော့ active passive ရဲ့သဘောတရားဆိုတော့ object ကိုအရှိတင်ရေးရမှာသမီးက subject ကိုအရှိမာကြီးပဲထားပြီးရေးတဲ့ခါကျတော့တမမပေးလို့မရဘူးဖြစ်သွားတယ်အဲ့လိုမျိုးဖြစ်သွားတယ် ဟုတ်ကြလေသမီးမိကုန်းဖတ်တာမှား ဟုတ်ကဲ့လားအဲ့တော့ main instruction ကိုလည်းပေးထားဖတ်မယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါလေးပေါ့နော်အဲ့တော့ချိန်ထိုက်ကအဲ့ဒါကြီးမှားတယ်ပေါ့သမီးရဲ့နောက် grammar တွေလည်းမှားတယ်တော့ hello teacher သမီးအဲ့ဒါမှားလေအိမ်မက်ထဲထိတောင်ပါတယ် အိမ်မက်ထဲထောင်အိမ်မက်ဆိုးတွေပေါ့နော်အိမ်မက်ဆိုးတွေအဲ့တော့သိထားတယ်စာသိစာပြန်မကြည့်ကြဘူးနဲ့တူတယ်အဲ့တော့ grammar တွေမှားတာတော့ချက်ပြန်ဖြစ်တယ်လို့ထင်တယ်အဲ့ grammar 15မှတ်ကိုဆိုရင်အကောင်က10စီရရမယ်အမှတ်တွေအဲ့မရကြဘူးပေါ့နော်အမှတ်ဆိုအားလေးရလွယ်လေးပေါ့အဲ့မှားရပေါ့နော်အဲ့ training type က53ရတယ်10စင်ရှိသေးလားဒီကြောက်ပါရမယ်10စင်လိုက်ကြအဲ့10စင်ကိုပြီးမှပြောတော့ဆိုတော့တူမိုးကြံတယ်နော်တူမိုးကြံတော့တော်စင်ရှိလားသမီး ရှိတာပေါ့ချင်း
ရပါချက် okay အဲ့ဒီလေ ချက်သမီးရော တဲ့စင်က42သမီး42ကြားလားသမီးတဲ့စင်ကြားလား ချက်သူလိုင်း အ လဲ ဟုတ်ချက်ကြားပါလေနည်းနည်း black နဲ့ချက်ကြားတယ်ချက်ထားတယ် 42ရတယ်သမီး42ရတယ်အဲ့တော့သမီးကဘယ်မှာအမားလုပ်လဲဆိုတော့ reading တွေမှာလည်းအမားလုပ်ထားတချို့ဟာတွေဆိုသမီး skip လုပ်ထားတယ်တချို့ဟာတွေမဖြေထားဘူးအဲ့ဒါရှိတယ်အဲ့တော့အချိန်မလားလို့တော့မသိဘူးပေါ့နော်အဲ့တော့ grammar တွေမှာလည်းသမီးတော်တော်မှားတယ် grammar mistake တွေလည်းလုပ်ထားတယ်ပြီးတော့ဟိုဟာတွေမှာပဲdirect indirect တွေမှာပဲသမီးဟိုဟာလေးထားပါတော့ဟာဆိုလို့ရှိရင် MAD ဆိုရင်သမီး MAD မှာတန်းလိုင်းထားခဲ့တယ်ဆိုတော့နည်းနည်းအလင်းလို့နေရလားရင်အဲ့လိုမျိုးတန်းလိုင်းကြီးထားခဲ့ရတယ်တွေ့ရတယ်ဆို ချက်ဟိုလေအချိန်လုံးဝမလောက်ဘူးဒီ အင်းတော့မလားဘူး okay နောက်ကြာတော့ဆို2 hours တော့ပေးရမယ်လေဒီပဲနော် ဟုတ်အဲ့ဒါကိုမှတ်ရမယ်ကင်မစီနဲ့တစ်ချက်နဲ့အများကြီးပေးပြီးတော့ okay နောက်10ကြာတော့ဆို2 hours တော့တောင်းလိုက်မယ်အဲ့တော့ဟိုတော်တော်စင်သမီး ဟုတ်တယ်ချက်သမီးညံ တဲ့စင်ဖက်ကတော့တောင်းပြီးတော့ကြာတာသမီး okay အဲ့ဒါဆိုတော်တော်စင်အမှတ်ပြောမယ်နော်တော်တော်စင်အမှတ်က52ဟုတ်ဟာတနည်းနံပါတ်ခွဲ yes အဲ့တော့သမီးတီလာတော့တစ်ချက်မစစ်ဘူးပါတော့သမီးကအမှားလို့ထားတယ်တစ်ချက်မသိရအောင်အဲ့တော့တစ်ချက်စစ်လိုက်တာဟိုပဲစစ်လိုက်တာ writing လေးပဲစစ်လိုက်တာအဲ့တော့ကျန်တဲ့ဟာတွေကထေလွာမှားပါပါဟိုဘက်တီချက်ပြောအဲ့ဟိုဘက်ဟိုတီချက်စစ်တာဖြစ်တဲ့အတွက်သမီးရဲ့အမှတ်က 52.5 ရမယ်နော်သမီးအဲ့ဒီချက်တူမိုးပဲပြောဖို့ကျန်တော့နော်တူမိုးကတစ်ချက်စစ်ပြီးသွားရင်ပြန်ပြောမယ်အဲ့တော့မနှက်ခံပြန်ပြောမယ်နော်တူမိုးရဲ့အဖြေတော့တစ်ချက်ဟိုရတယ်နော် Fiber ရတင်နေပြရမှာပေါ့နော်ကဲအဲ့တော့ဗာမေးကြရှိသေးတယ် မရှိတော့ပါဘူးချက် အော်ပြီးတော့တစ်ခုချက်ပြောချင်သေးတယ်အဲ့တော့စာပိုက်ထဲမှာ summarize လုပ်ခိုင်းတာတို့ paraphrase ပြန်လုပ်ခိုင်းတာတို့ဆိုလို့ရှိရင်တချို့တွေကလည်းတချောင်းနဲ့လုပ်လာတာမျိုးတွေ့ရတယ်အဲ့တော့ကျွန်တော်ပြောမယ်အမတ်ကိုကြည့်လိုက်ပေးထားတဲ့အမတ်ပုံမှာမူတည်ပြီးတော့ကျွန်တော်ဖြေမယ်ဟုတ်ပြီနော်အကယ်၍စာပိုက်ကတစ်မှတ်လောက်ပဲပေးရဆိုတချောင်းလောက်ပဲရတယ်ပေါ့အဲ့တော့2မှတ်လောက်ပြောရဲဆိုလို့ရှိရင်2မှတ်နဲ့တန်အောင်ဖြေပြီးအဲ့တော့3မှတ်4မှတ်ထိပေးထားပြီဆိုလို့ရှိရင်ပေးစား4မှတ်လောက်ဆိုတော့ short paragraph တော့အဖြေကပြန်ဖြေပေးရမယ်အဲ့မှာတချို့ကလည်းမဖြေလာဘူးလို့မျိုးအဲ့တော့အမတ်ပုံမူတည်ပြီးတော့ကြည့်ပြီးတော့ဖြေမယ်နော်အဲ့တော့တချို့4မှတ်အဲ့မှာတမီးမှားတာလေမှားတော့ရတယ် ဟုတ်တမီးအဲ့ဒါကိုအဲ့မှာကြာသွားတော့နောက် active passive တို့ပါတော့မြင်မြန် အဲ့ လောက် မှာအဲ့လိုလုပ်ပါဦး yes အဲ့တော့လေအနက်နဲ့တန်တဲ့အဖြေကိုပေးပါလိမ့်မယ်နော်အဲ့4မှတ်ဆိုရင်4မှတ်နဲ့တန်တဲ့စာပိုင်းလောက်ရှိလာမယ်ကွာ3မှတ်ဆိုရင်3မှတ်နဲ့တန်တဲ့စာပိုင်းလောက်ရှိမယ်အဲ့4မှတ်ကြီးပေးထားတဲ့ဟာတချို့ကလေ short phrase လေးပဲဖြေလာတယ်တော့အဲ့ကြောင့်ဘာအမှတ်မှပေးလို့မရအောင်အဲ့လိုဖြစ်သွားတော့တက်မှတ်ပေါ့လုံးလုံးရတက်မှတ်ပေါ့မှန်တယ်ဆိုလို့ရှိရင်တချို့ကလုံးဝအဖြေကိုလွှဲပြီးပေးလာလို့ရှိရင်အဲ့လုံးဝစီကိုကြိုက်သွားတာပေါ့နော်အဲ့လိုမျိုးပဲရှိတယ်အဲ့တော့မေကွန်းကိုကြည့်မယ်မေကွန်းကိုကြည့်ပြီးတော့မှအမှတ်ကိုလည်းတစ်ချက်ကြည့်မယ်အဲ့တော့ဘယ်နှမှတ်တန်လဲဒါဘယ်နှမှတ်ပေးထားရလဲအဲ့တော့အမှတ်ပေါ်မူတည်ဆိုရ writing ဆိုလဲ15မှတ်တောင်ပေးထားတာကွာ15မှတ်တန်တချို့ကနည်းနည်းလေးပဲရေးလာတယ်ဆိုတော့ writing ကအများဆုံး7မှတ်ကြီးပဲပေးထားတယ်နော်ပြောကြရတော့ဒါပဲဆိုပြီးတော့မှဟိုပါလေ grammar point လေးတော့ပြင်ကြည့်မယ်နော်အဲ့တော့ grammar point if only ဆိုတော့အမှန်ဆို2ခေါက်လောက်ထပ်ပြောလိုက်တယ်နဲ့တူတယ်အဲ့ဒါကိုကမမှန်တာကြောင်နော်အဲ့တော့ past perfect ဆိုရင်ကျွန်တော်အနည်းဆုံး battery ကြောင်းပြင်မှာအဲ့ battery ကိုလုံးဝမပြောင်းတော့အဲ့ forgot မှာတော့ရက်နေကြရက်တော့အမှအကုန်လုံးမှာပေါ့နော်နောက်ပြီးတော့ active passive အကုန်လုံးမှန်တာဆိုအာဃာတရားပဲရှိတယ်နော် pattern တွေမကြည့်ထားဘူးနဲ့တူတယ်အဲ့တချို့ကမရအောင်နော် okay so let's continue ဆက်သွားရအောင်နော်အဲ့ပြီးခဲ့ရင်လည်းပြီးပါပြီနော်အဲ့ final ကျတော့ကျွန်တော်ကောင်းမှပြန်ဖြေပြီနော်ဟုတ်အတန်းပြောလိုက်တာ ဟုတ်ကဲ့ပါ စိတ်ဓာတ်တွေကြာသွား စိတ်ဓာတ်တွေကြာသွားတယ်ဘယ်လိုလဲစိတ်ဓာတ်တွေကြာသွား အကုန်လုံးကောင်းတယ် အကုန်လုံးပဲအဲ့တော့အမှတ်အများဆုံးရတဲ့လူကိုမိုးဝယ်ကျွေးခိုင်းတယ် ဟုတ်ပါရဲ့ချက်ပီဇာဝယ်ကျွေးခိုင်းရပါမယ် ပီဇာဝယ်ကျွေးပါတဲ့မကြားညာဆောင်နေဒီမှာကြောက်တော့ ဖေ ပါ ဖေอ่ะ ဟမ် တူတော့မကျွေးခိုင်းတယ်တော့じゃပိန်းနေညာမှာတမီးတို့ အဲ့တော့အကအများဆုံးဒုတိယအများဆုံးကစူဇန်ပေါ့နော်စူဇန်မဟုတ်ဘူးစူဇန်85ဆိုတော့ဒုတိယအများဆုံးနိုင်လင်းထုံးနဲ့ဟင်းထဲစင်တယ်ရဲသားလေးတော့ကအများဆုံးပေါ့နော်မိန်းကလေးနောက်အဒန်တန်ရဲသားလေးကိုပြန်ပြောတယ်မယ်နော်
ဘာသာတိုင်းမှာကျွန်တော်တို့တွေကြီးပဲဟဲ့ ဟုတ်လား ဘာသာတိုင်းမှာယောက်ျားလေး ဟုတ်လေတွေ့လားရန်စနေပြီအဲ့တော့ main ကလေးတွေနောက်ဆန်ကြလို့ရှင်နောက် တော်တဲ့ကိုချက်သမီး physics လေးအများဆုံးဖြစ်သွားလို့ ဟုတ်တယ် ပြန်တော်တက်မယ်နော်အဲဒါလေးပြန်တော်တက်မယ်ကဲအဲ့တော့ပြီးတော့အခါမှာကြောက်ချက်မပြောတော့အဲ့တော့အဲ့မှာသင်ခန်းစာယူကြလေးရောယူပေါ့နော်အဲ့တော့ careless mistake တွေမလုပ်ပါနဲ့နော် Susan အဓိက Susan နော်နောက်အရင် rush မဖြစ်ပါနဲ့ဟုတ်ပြီနော်အရင် rush ဖြစ်သွားတဲ့အခါကျတော့စလုံးပေါင်းတွေမှာမမှန်တော့ဘူးကျဲစင်နော်အဲ့စလုံးပေါင်းတွေမှာကုန်မှာ အော်ချက်သမီး reading နှစ်ပုတ်ပြီးတော့လေနိုင်ခွက်ကြော်ကြော်လောက်တလိုက်ပြီးတော့ပဲအဲ့နဲ့နောက်ပိုင်းကဟာကြီးကအရင် rush ဖြစ်သွား rush ဖြစ်သွား okay အဲ့တော့နောက်ပြီးတော့စပြန်ကြည့်ပေးပါနော်စပြန်ကြည့်ဆို grammar point တွေမှားရဲဆိုရင်အဲ့စပြန်မကြည့်လို့ပဲနော်အဲ့တော့ကျွန်တော်မိထားတဲ့ grammar point ကတိတ်မရှိဘူးဒီဟိုမှာဆို midterm မှာဆိုလို့ရှိရင်အဲ့မှားရဲဆိုတော့စာနဲ့ပြန်ကြည့်ပြီးတော့ဖြေပေးပါမယ်နော်နောက်ပြီးမေးခွန်း question သေချာဖတ်မယ်နောက်အနက်ကိုလည်းကြည့်မယ်ကြည့်ပြီးတော့မှဖြေမယ်ဟုတ်ပြီနော်နောက်ပြီး multiple choice ဆိုရင် A ဆိုရင် A B ဆိုပြီးထားရွေးပြီးတော့မှတစ်ခါဖြေပြီးပါနော်အဲ့မှာတချို့တွေအဲ့အကုန်ပြန်ပြီးပါမျိုးရှိတယ်အဲ့တော့ function ဖြစ်တယ်ဘာဖြေလို့ဖြေမှန်းလည်းမသိဘူးအဲ့တော့အလကားအနေနဲ့အနက်ကမရတော့နော် okay အဲ့တော့ကျွန်တော်ခုနေ့ကဘယ်ရောက်သွားလဲ workbook မှာကျွန်တော်နည်းနည်းကြံသေးရတယ်တူတယ် page number 26 workbook page number 26 ဟုတ် sound of music link the two halves of the questions you have to match for example like who invented the phonograph a device for recording sound so you have to match the two part of the phrases to make one question teacher what do we do now I'm just campaign teacher what do we do now I'm just campaign ကျွန်တော်ခုနေ့ဟာပြန်ဆက်သွားတယ် Global 9 workbook ထဲက okay စာမျက်နှာက26 yeah the sound of music number 1လေးပြောတော့ thank you this one တူတူမို့ ဟုတ်တယ် တူတူမို့ are you there yes teacher သမီးရှိပါတယ် how do you feel ဟုတ်သမီး depressed ဖြစ်နေတယ်သမီး seriously ပြောတာသူတို့90လေးအကြတော့သမီးအခုထင်တယ်သမီး90ကိုရမလားအဲ့ဒီပတ်စင်မားမယ်ဟို if only အဲ့ဒါလည်းမားပြီပြီး reading လည်းမားပြီဆိုရင်သွားပြီ sorry ပါကိုအဲ့လောက်ပဲရတော့အဲ့လောက်ပဲဖြေလိုက် okay အဲ့တော့တရားမှတ်မှတ်မသိတယ်လို့ဒီနေ့ခေါင်းရအောင်ဒီနေ့ခေါင်းပြီးတော့ကင်မရာရောဖွင့်တော့ကင်မရာဖွင့်လို့ရတယ်ဆိုတော့ကင်မရာဖွင့်ပေးပါနော် ဒီမီပြောက်လိုက်ဖို့ပဲ ပြောပါရင် okay နီးမပြတ်တဲ့လူတွေconnection ကောင်းတဲ့လူတွေဆိုကင်မရာလေးဆက်ဖွင့်ပေးပါနော် teacher ဘာမှမကောင်းလို့ရှင် teacher ဘာမှမကောင်းလို့ရှင် ဘာမှမကောင်းအောင်စိတ်ရှင်လည်းမကောင်းအောင် စိတ်ရှင်လည်းမကောင်းလည်းမကောင်းဘူး okay ရှယ်စင်ကတော့လုံးဝ line မကောင်းသိကြတယ်အတန်တော့ကောင်းမကြရအောင်တမိတန်ဆဲဥတန်ထွက်တယ် ဟုတ်တယ် robot robot like a robot teacher တမိတကယ်မကောင်း microphone ကလုံးဝလေဖွင့်ပြီးပြောရင် teacher ဘာမှမကြားတော့ဘူးအဲ့အကြောင်းရှင် okay I can see you yeah စုပ်ဖွင့်တာပဲဒီပြောက်တယ် သူကြောက်တယ်ဖွင့်လာတယ်ဟုတ်တယ်ဒါကြောင့်လေရရုပ်ဆိုးနေတာလို့မင်း သမီးက teacher တဲ့ likeဘာလုပ်လဲလဲ teacher yes is it workbook yeah that is workbook ဆိုတော့ workbook ပြီးပြီဟုတ်မှာ course book မှာဆက်ပါ workbook page number 26သိတဲ့လူငယ်အဲ့လိုမကတ်တော့ဟုတ်လား လုံးဝမကတ်တော့ မကတ်တော့အမှတ်ကြားပြီးရဲ့အခါမှာလုံးဝမကတ်တော့
So have you finished? not yet teacher Oh, yeah, okay. ဟုတ်ရဲ့ teacher 现在 why did you change the photo? အချင်းနေရမလို့ပါချစ် According to the recent situation or emotion, right? So it just look like that right now, right? ပြောဖို့ရလား teacher ပြောစရာရှိတယ်အခုလေဒီလိုအခု situation မှာလေသမီးတကယ်အခု image ဘယ်လိုပေါ်လာလဲဆိုတော့ teacher သမီးတို့ရိုင်းနေတာပုံပေါ်ဟုတ်အများနဲ့ဆိုရင်ဆောင်ဝဲဖြေပြီးတော့ဆိုရင်ကျောင်းမှာဆိုရင်ဆရာမအော်နေဒီလောက်ဝဲရတယ်အခုနံပါတ် short ကြည့်တစ်ချက်အခုလေ teacher ကိုကြည့်ရတယ်သမီး Thank God online နဲ့တက်နေရိုက်လို့မရဘူး မရိုက်ပါဘူး မရိုက်ပါဘူး ဟုတ်တယ်သမီးပြီးသွားပြီ check လုပ်လို့ရတယ် ပြီးသွားပြီနော်ဆက်လက်လို့ရောပြီးသွားပြီလား ချက်လို့ရပြီ Oh, we'll check together then. So how about number 2? Hello? number C Number C, okay. How did the phonograph work? So how about number 3? What was What was the earliest recording of the recording human of voice? human voice recording of human voice? So number 3, right? And what called Thomas Edison's phonograph? Two. Yeah. Who invented? number H လားမသိ H, yes. The gramophone. What had happened? by 1929 Yes, by 1929. Who? was By Was- 1939. Caruso Who was Enrico Caruso? Why this acoustic recording? Recording A. became a thing of the past became a thing of the past. Yes. And what was the main advantage number F of stereo song of stereo sound? And one was the first recording of the Huh? oh sorry talking books introduced right? Jason တန်ချက်ပေးထားမကြားရတော့ဒီလားသမီးတန်ချက်ပြောဆိုခုနဆက်ရုပ်တန်လို့ထွက်တယ်သမီးတစ်ခုမေးခြင်းချက်ကိုလေချက်ထဲမှာဝင်နေလိုက်နော် Okay, so have you got all the answers for number 1? yes Yes. Okay. So we'll Yes, move to number teacher. 2.
here are the answers to 6 of the questions in exercise 1. And what are the questions? So the answer has been given. So you have to find out the questions for each of the answers. So for example, it traces the shape of the sound wave on smoke blanket paper of glass. So the question is, how does phonograph work? So for number 2, and the answer is a sound called ukulele de la lune. So what will the question be? What is the question of number 2? What chord do you? What chord? No, you have to find. You have to choose the questions from here. So the answer is a song called ukulele de la lune. So what was the question? What was the earliest recording of human voice? Yes, what was the earliest? So we can use number 3, right? What was the earliest recording of the human voice? So that is a song called ukulele de la lune, right? So how about number 3? The answer is flathead has taken over from cylinders. So what will the question be? What is the question for answer number 3? I think it is 8A. Hey, why did acoustic recordings become a thing of the past? And the answer is that it has taken over from cylinders. No. So teacher number 6. Yes, number 6, correct. What had happened by 1929? So the answer is flathead has been taken over from cylinders. Got it? So the question is number 6. And number 4, the answer is he was an opera singer and the first superstar recording artist. So what will the question be? It is quite obvious. What is that? Who was Enrico? Was Enrico Caruso? Yes. So the question is number 7, right? And how about number 5? The answer is it gives a wider field of sound. So what will the question be? Number 9. 9F. Yes, 9. What was the main advantage of stereo sound? So the question is number 9. Okay, the last one. In 1934, so what will the question be? Number 10. 10 to put it to 1 nanometer, right? So 1 was the first talking book introduced. So the answer is in 1934. So the question is number 10. Okay, so have you got all the answers for number 2? Yes, teacher. Yes, okay. Okay, so number 3 is read the test on page 27 and answer the question. What is the test about and where might you find it? Why does the writer include what some people actually said at the time? So you have to read this and you have to find out these answers. So I want to give you guys this as a homework. Yeah, we already have a homework. You already have a homework. We already have a homework from me? Yes, Yes, teacher. I think it's about no. essay or something. Actually, you have to submit that tomorrow, right? Yes. So you can submit this homework on actually next Tuesday is a holiday, right? Yeah. So you can submit that on next Thursday for this one. Okay. Okay.
So it's quite easy because it's just reading, right? So after this, Because of your exam, I don't like reading anymore. so that is the reason that you have to do reading more, right? Practice makes perfect. It never motivates me. ဒီဆက်ပေးထားတဲ့ homework တစ်ခုတွေထပ်ပြီးတစ်ခုတွေမထပ်ရသေးဘူးတချို့ဟိုပါလေဒီကျတော့ course book ထဲကဘယ်လောက်လဲထားလိုက်တာမှားပြီးရေးထားထားလိုက်တော့သမီးရဲ့အပုတ်ကအဲ့ cinema ဝက်စစ်ပေးလိုက်ပြီးတော့ထားလိုက်တော့သမီးထပ်ပြီးနေတယ်နော်ကျန်တဲ့လူတွေကတချို့တွေကထပ်ပြီးသွားတယ်တချို့ကမထပ်ရသေးဘူးဆိုတော့ကျဟိုပါလေ seminar 33ရဟာလေ writing လေးအဲ့ဒါလေးပေးထား you have to choose one of the instrument and you have to give an informative passage short informative passage ဒီချက်ကျွန်တော်ထပ်ပြီးသွားရင်မလား အကောင်ထက်သေးပါဘူးဆိုတော့ကျွန်တော်ထပ်ပြီးသွားရင်မလားညောင်းတယ်အကောင်ထက်သေးတယ်ဆရာရထားဟိုရှာရထားတဲ့ကျဲစင်ရဲ့နေသူရဲ့နေသူရဲ့ကြည်စင်ထိန်ထိုက်နေထိုက်ရဲ့ကြည်စင်ရဲ့ကျေစင်ကတော့ခေါင်းစဉ်မှာပါဘာလို့လဲကျေစင်နဲ့ထပ်ပြီးသွားပြီပေါ့အဲ့ဒီလူ၄ယောက်စီရသေးတယ်တနည်းသားလေးကြီးတယောက်မှတော့မရသေးဘူးเนาะအက တိချက်တမိထပ်ပြီးသွားပြီမလား ထပ်ပြီးသွားပြီသမီးထပ်ပြီးသွားပြီဟုတ်အဲ့တော့ဒါ another homework ပေါ့နော်ကျွန်တော်နောက်တစ်ပတ်အမှန်တော့နောက်တစ်ပတ်အင်္ဂါနေ့ကြာခိုင်းခြင်းနေတယ်အင်္ဂါနေ့ကျတော့ပိတ်ရဟိုလာပြည့်နေအောင်ကြည့်ကြတယ်ကျွန်တော်တွေ့မှာပေါ့ကျွန်တော်ထပ်ပြီးသွားရအောင်ထင်းနေတာဒီချက်အသိမိရောကကြောက်ကြပါလားအဲ့တော့ကျွန်တော်ဘယ်နေ့ထပ်ပြီเนาะအဲ့တော့ထပ်ပြီးတော့မဟုတ်ဘူးဒါကျွန်တော်ဘယ်နေ့အပြီးလောက်တာကျွန်တော်ဘယ်နေ့မှကျွန်တော်ပြန်ပြီး discuss ပြန်လုပ်မယ်အတူတူအပြီးပြန်လာတယ်တခြားမထပ်နဲ့တော့เนาะပို့ကြမလို့ဖိုင်တော့မှာဒါမှဖြေတော့ဖြေထားမယ်เนาะအဖြေကျွန်တော်အဲ့နေတာတယောက်ချင်းပြန်ပြီးမှဖြေတိုင်မယ်ဆိုမလုပ်ထားမှာဆိုအဲ့တော့ကျွန်တော်ဒီကနေsorry number 3 reading test တစ်ခုလုံးအဲ့ဒီကနေပြီးတော့ကျွန်တော်ကြည့်ပါဖြေကောင်းတော့နော်ကြည့်အဲ့တော့5အထိ1 2 3 4 5 so up to 5 okay so that is the homework for you Okay, sure. Oh. Okay, so we have finished all about unit 4. So is there any question for me about unit 4? No. No more questions. Okay, so we'll move to the coursework again. Coursework, we'll move to unit 6. It is about leisure time. Can you tell me the page number? Page number 46. Page number 46 from coursework and unit 6. So the title is leisure time. So leisure for pleasure. So why do people become fans of a particular sport or leisure activities? So how do you think? To have fun. To have fun during our leisure time? Yes. And is there any more reason? Relax. Relax. To get relaxed. To get relaxation, yes. And for our health. For our health, yes. So is that all? Okay, so we'll move to speaking part. What can parents find out about your partner's leisure activity? Ask any question beginning with the following words and phrases. So how much time do you spend watching football on TV? Do you ever wake up in the night to check for messages on your mobile phone? And how many books have you read in the last month? So you can use these question types. How much time? How often? How many do you ever? So can you make 2 questions to ask your partner based on their leisure activity? Okay. Okay. So I'll give you 3 minutes to think 2 questions to ask your partner. So you can use these question phrases. How much time? How often do you go to the cinema? Like that. Or how many books have you read in the last month? And do you ever play basketball in your free time or something like that? So you can make questions by using these question words. Okay. So you have to make 2 questions to ask one of your classmates.
Only two, not. Only two, yes. Only two questions. Okay, so have you finished writing the questions? Yes, Yes, teacher. teacher. Yes. Only two, right? Yes, only two questions. Okay, so I will start with hey Tenzin. Hey Tenzin, are you there? Yes. Okay, so you have two questions to ask your partner, right? I don't understand. Like for all of those 4 questions, or just 2 of them. Okay, so you can choose one of your classmates and you can ask your questions to him or her. Okay, just 2 of them, right? There's only one. Yeah. I mean, like just 2 of the questions. Yes, yes, two of the questions. 9连同. 9 okay. Are you there? Yes, teacher. Okay, so you have to answer Henderson's question. So Henderson, you can ask questions to him now. How much time do you spend with your family? Probably 12 hours. How often do you play video games? Every day. Every day.
Okay, hey, you said you have 2 more questions, right? No. No. Okay. So whatever. So now you can choose next one to answer your question. Aga. Aga. Okay, of course, Aga. Aga, are you there? Yes. Okay. How much time do you spend on social media? 3 or 4 hours. A day? Yeah. Do you ever go swimming? I used to. Okay. I used to. Yeah, I used to go swim, but now like it's rainy season and Okay. So you don't go these days like that, right? yeah. Okay. So Aga, you can choose next one to ask your questions. He doesn't. He doesn't. Okay, he doesn't. How often do you exercise? I don't. No. Okay. I don't. How many games do you play? Like 3. What are they? I don't know. Come on, what are they? It's not part of the questions. Okay. So Aga, are you satisfied with his answer? No. No. Actually, you're asking the name of the games to him, right? Yes. And he didn't answer to you, right? Yes. Okay, great. Hey Nathan, why don't you answer the name of the game that you played? Because I hate Aga. Okay, great. Okay, great. Whatever. So, okay. So I will choose one of the girls. Aga is crying right now. So Susan, can you choose one of your classmates to ask your questions? Did you just call my name? Yeah. You have to ask your questions to one of your classmates. Nwe Thui Honey teacher. Nwe Thui Honey teacher. Nwe Thui Honey. Okay, Honey. I'm thinking, who is Nwe Thui Honey? I only know about Honey. Okay, Honey, are you there? Honey, are you there? 蓝叫你. Oh. 蓝叫你. Susan, so you have to choose another one. Toto teacher. So Dozen, are you there? Oh. Okay. Susan, ask your questions. Okay, so how often do you listen your song? You mean a day? Yeah, well, whatever. You can say whatever. Okay, like 5 hours a day. Oh, wow, that's cool. Do you ever sing before? Yes, I have. How much? Oh, yeah. Sorry. Done, right? Okay. So Dozen, you can just make one to ask your own questions. Tutumo. Tutumo, are you there? Yes, teacher. Okay. You can answer our questions. Do you ever fall asleep in a bedroom? What? Dozen, can you repeat your question again? Can you repeat it again? Do you ever sleep in a bedroom? You mean bathroom or Bathroom or bedroom? Like bedroom, like toilet, restroom. No. No, okay. So you can ask next question to her. Dozen. How much time you waste? How much time? Like you waste You waste on what? on something useless. Something useless. You mean
spend on nonsense things, right? Yes, Nancy, like thinking for a long time, like thirsty. Like more like doing nothing, right? Yes, yes. Okay. So Tutumo, you have to answer. Imagination. I'm always in imagination. So I think. Hello, teacher. Machaya. Her question is, how much time do you spend on doing nothing, just doing nothing, just sitting there and wondering or thinking about something? 3 or 4 hours. A day? Yes. Seriously, Tutumo? Yes. Okay, great. Okay, so Tutumo, you can choose one of your classmates and ask your questions to her. Okay, Susan. Susan, yeah, Susan, you can choose Susan. Yes. How much time do you spend playing piano? I think 2 hours a day. Do you ever go to gym? Never. Okay. Okay, Susan, you play the piano like for 2 hours a day, right? Yes, teacher. So This month. So you might be quite good at playing piano. Not really. Still a beginner. Still the beginner, okay. Okay, so I'll have to choose next one, right? So I'll choose Yes. Kay, one of your classmates, and you can ask your questions to her. Jason. Jason, 來講你來啊。Yes, come on. Okay, then you can ask. Okay, do you ever sing a ghost? I sing a goat. Yeah. Oh, have you ever seen a ghost, right? Yeah. Have you ever? Yes, I have seen before. So, Jason, what is your answer? Yes, Chair. I have seen the goat. Oh, seriously? No, you mean ghost or goat? Ghost. Ghost. The spirits. Oh, ghost? No. No, I hear the goat. No, it's not goat, it's ghost. Yeah, that's spiritual things or something. Yeah, okay. Something you can see easily. Yeah, I know. Okay, so Tanya, you have one more question, right? Yes, teacher. So how much time do you spend studying in a day? I think 2 hours. A day? Yeah, well, like self-study. Okay, so 2 hours a day. That is enough. Okay. Okay, so Jason, it's your turn to choose one of your classmates. Who loves? Hmm? Who loves? Who loves Nurele, me too, and Jason left. Jason màu chi? Yeah, Nwe Nwe Honey đi ngoài. Honey stand. Be there. Honey đi ngoài rồi. Yeah, be there. Be there. Honey màu thứ sản bị lại làm là. Tôi gì không bị lại đấy. Oh, be there. Like này rồi hả? Honey叫我了後，Honey 咪 be there 好嘅。Jason. Jason, do you ever play boxing? No. No, not even once. Okay. I don't like boxing. The next question is like, how much time do you spend for like watching TV on your phone? Phone. Like, how much time do you spend on that? How many hours a day, Jason? I think 3 hours a day. 3 hours a day. Okay. So Jason, you can pick up next one and ask your questions. Me too. Me too.
Midu, are you there? Yes, Ah, yeah. Okay. Jason, so you can ask a question. How much time do you go outside with your friend? Yes, thank you. What level you You can say like twice a month or once a month or like no. Twice a month, yeah. twice a month. Okay. Approximately twice a month. Okay, Susan, so you can ask one more question to her. Do you ever watch the Korean drama in your free time? Yes. Yes. Okay. Okay, so Midu, you can choose next one between Nulele and Honey. Honey. Honey, okay. Honey, are you there? Hello, Honey. Okay. Okay, so Midu, you can ask her questions now. How much time do you spend watching drama on TV? I don't know, but you know, it's kind of like maybe 6 hours or 7 hours, I guess. A day, Honey? Yes, sir. Is that How often? okay. Okay. How often do you make your bed? To be honest, I never make my bed. I can see your answer as never. Okay, Honey. So I bet you have to ask your questions to Nulele. Yes, yeah. So my first question is, how often do you lie your mom? Nulele, are you there? Nulele, are you there? Yeah. So can you speak Nulele? သမီးစကားပြောလို့မရဘူးလား Okay, so I think because of her background noise. So, change time of the other unit and not Yes, teacher. Yeah, so honey, you can ask to change time. So my first question is, how many do you lie your mom? How often do you lie your mom, honey? Often. Yeah, how often do you lie your mom? Line. 2 or 3. Yeah. Like daily? Not daily. So my second question is, how many times do you take a bath daily? Sometimes twice, sometimes once. It depends on the weather station. All right. Okay. that question is kind of like privacy, right? How often do you take a bath? Okay. Okay, so everyone has finished, right? Except Nidale, as she can speak now. Okay, so we'll move to number 2. What are the most popular leisure activity in your class? So I think we have to ask leisure activity first, right? To answer this question. Okay, so I'll start with Honey. Honey, what is your leisure activity? Most favorite leisure activity? Honey, are you thinking, or can you hear me? Yes, sure. Can you give me a second, please? Okay. So what do you normally do in your free time? That's it. What do you mostly do in your free time? You know, sometimes I love to eat and sometimes I stay in bed and watching drama. That's it. So watching drama, what we take into account, okay? So Honey, spend watching drama on our leisure time. Okay. So how about screen time? What is your leisure activity in your free time? Streaming keyboard MV. So you need challenge their dance move. Listening to K-pop sound or something? Streaming like watching to kind of like watching, like or watching their sounds, right? Yeah. Okay. So how about Midu? What do you mostly do in your free time? Chatting with my friend and listening music. Listening music, okay. 季真真
What do you mostly do in your free time? I spend with my mother, my father, and I sleep. I'm sleeping. Okay, so you mostly spend your time with your family, right? So spending time with Yes. your family. Okay. How about Jason? What do you mostly do in your free time? I mostly watch movie Movie. and Watch also movie. watch movie. Yeah. Okay, watch movie. Susan, how about you? What do you mostly do in your free time? Chair, pardon, please. What do you mostly do in your free time? I breathe, teacher. I breathe. Actually, I don't even know what I do because I do some random things. Sometimes I crochet, sometimes I play piano, sometimes I draw, sometimes I sing. Mm-hmm. I don't So really know. you have so many activities in your free time, right? Like Yeah. singing or playing piano, That's why, Chair, I'm always busy. and you're always busy. So you don't have much leisure time like that. Yes, teacher. Okay, okay, that is sad for you. Okay, so how about the person? Thinking. Hmm? I think. Sleeping. No, think. I mean think. Oh, Like teacher, I can't hear you. sorry, class. Okay, so what you type for me about it? Okay. Okay. ဆိုနွေးလေးအောင်လည်း type လုပ်ပြီးပါနော် What is your leisure activity? Thinking about what about it? You said thinking. So thinking about your future or thinking about the homework or thinking about the lessons. So thinking about what? Something. Thinking about something. Okay. Okay then. Okay, so Nudela, you can type your leisure activity in the chat, okay? And how about Sumo? What do you mostly do in your free time? Dance practice and listening music. Okay, practice what? Dance practice. Or practice dance. Okay, dancing and singing, right? Yes. Okay, great. How about Nylintong? Nylintong, are you stay there? Hello. Okay, so what do you normally do or what do you mostly do in your free time? I play games. Play games. Okay, hey Tenzin, how about you? I play games. Play games. Aga? Usually like using social medias like that. Aga, I can't hear you clearly. Hello? Yes? Yeah, I usually spend my time on social media. Okay, so spending time on social media, right? Yeah. Okay, so we have discussed about our leisure activity. So what is the most leisure activity in our class? What Why was not tell? How about you? How about you? What about you? What about me? Yeah. Okay, so I mostly spend my leisure time like sleeping. So these days, whenever I have free time, I sleep. And I watch movies. That's it. What kind of movie? Huh? What kinds of movie? What kind of movie? Okay, mostly I watch horror movies. I like horror movies. Okay. So what will be the most popular leisure activity in our class? Not teaching and just sitting. Not Aka, what is that? Aka, what is that? Not teaching and just sitting. အဲ့တော့ခုနဖြေသွားတဲ့အဖြေကို base လုပ်ပြီးတော့မှကျွန်တော်တို့လိုက်မယ်ဆိုရင် most activity leisure activity ဘာဖြစ်မလဲ I think playing games for the boys, right? Playing games and I think singing is also the popular leisure activity in our class, right? So singing and listening to songs and playing games and using social media will be at the top, right? Yes, teacher. Yes. Okay. So we can use these words to express the person who mostly spend
their leisure time on something. So we can say like a football fan, so who watch football match all the time in their leisure time, or a bookworm who spend their time on reading, a film buff who spend their time on film, watching film, or studying about the film, and fitness fanatic and who have to go to the gym a lot, and social networker who use social networking a lot, and a music lover who likes music a lot. So you can use these collocated words to express yourself. Depends on your leisure activity. Okay. So is that clear? Clear, teacher. Teacher, okay, thank you. Thank you for replying me. လူတွေလည်းမမြင်ရတော့ဘူး လည်းမကြားတော့ဘူး တချို့ကြားအောင်ကြား ဟောလေတယောက်တည်းဖွင့်ရတော့ရှင်သမီးလည်းနည်းနည်း depress ဖြစ်သွားပြီးတော့ပဲ Okay, okay. teacher တမီးဖွင့်ပေးထားတယ်လေ သမီးဖွင့်ပေးထားတယ် Okay, သမီးရဲ့ပုံပဲပေါ့နော်ဒီနေ့အတွက်သမီးရဲ့ပုံ Line မကောင်းတင်ပြန်အောင်လုံးဝ obvious ဖြစ်တယ်သမီးအတန်အောင်ကြောက်ကောင်းကြားရအောင်ဒီနေ့ဟုတ်တယ် ဟိုဒီချက်သမီးလည်း line မကောင်းဒီချက်အခုလင်းပြောလိုက်တယ်သမီးတစ်ခုမှမရှင်းလိုက် Okay, so number 3, we will move to number 3. The survey on page 47. So there is a survey, right? On page 47 and relate to German teenagers or based on German teenagers activity, and there is a survey, right? So you have to study the survey and you have to answer this question. For example, what does the survey tell you about the difference between boys and girls? So it shows that more just by studying this survey. Okay. So study the survey and answer the questions. 1, 2, 3. After that, we'll discuss together. Okay. Hello, is that okay? Okay, teacher. Okay, please reply me. Okay. Okay. Do you know how to read the survey? No. Yes, Chair, I know. Oh, yes. Okay, there is the description like these represent boys and these pastel color represent girls. And these are activity. For example, like for internet, so this will represent boys, so 95%. And this pastel purple represent girls, so this was 93% of girls using internet, 95% of boys using the internet, like that. So you can read like that. So internet, mobile phone, this is boy, this represent boy, and this represent girls. And television, MP3, radio, computer, console, it means gaming or online games. CDs, taking digital photos, daily newspaper, and DVD or video, and computer, but it has to be offline. And reading books, reading magazines, daily newspaper online or magazine online, making digital movies or videos, reading books, you will see the percentage here, and cinema. So the dark purple represents boys and the pastel purple represents girls. Okay, so you may see the percentage here. So just by looking at this, you can answer this question.
Okay, so did you get the answers for number 3? Yeah, Is it number 3 line? Number? Number 3 at 1, 2, 3. Line. Yes, number 3 or 1, 2, 3. Oh, yes. Yes, okay. So what does the survey tell you about the differences between boys and girls? So what did you find out? Making digital movie or video. Making digital movies. Or video. Albino. 3 net 10. And then 3 net 2. What are you talking about? Which one are you talking about? making digital movies and video. Making digital movies Or video. or videos and books. Teacher. And books. Yes. number 1 တော့ပါပြီထားလဲ taking digital photos. Taking digital photos. Okay. So this 2, right? Below teacher computer or online games. Console or online games. Okay. Computer. ချိန်ထက်ပြောက်ပဲဖြေရလားတနေ့တွေရောတနေ့တွေပဲဖြေထားလဲအဲ့အတွက် 来ကြပါလားမသိ ယောက်ျားလေးတွေတိတ်နေယောက်ျားလေးကိုဖြေထားလဲနည်းနည်းစော Hello ဘာဖြေထားလဲ Hello Number 1 ဘာဖြေတာဟုတ်ရှင် ဘာဖြေထားဘာဖြစ်လို့လဲ ပြင်းလို့ seriously နားလဲထော I'm kidding dear I'm kidding so why don't you answerဖြေမရလို့လား I'm still thinking dear I'm still thinking ဆရာမလေးယောက်ျားလေးနဲ့မိန်းကလေးနဲ့ရှင်းထားတာပြအဲ့ဒါ activity တစ်ခုလေးကောက်ထုတ်ပြီးတော့ပြောလို့လည်းရတယ်ဟုတ်ပြီနော်အဲ့ဒါဒီမှာဆို taking digital photo solution လို့ရှင်းကျွန်တော်ပြောလို့ရတယ်ဘယ်လိုပြောလို့ရလဲ so more girls prefer spending time on taking digital photos than the boys right အဲ့တော့ girls တွေကပို့ပြီးတော့မှများတယ် percentage ပါဟုတ်ပြီနော်အဲ့တော့ယောက်ျားလေးတွေဆိုင်ရင်မိန်းကလေးတွေကဒီပုံမှာအချင်းပိုဖြုံးတယ်ဟုတ်ပြီနော်ဒီမှာလည်းပြောလို့ရတယ် reading books reading books မှာလည်းပို့ပြောလို့ရတယ်Girls prefer spending time on books than the boys. ဒီအချက်ကိုပြောယူလိုက်ရတယ်။ဒီထက်ဆိုတော့စာပေတစ်ချက်နဲ့ကွာနေတဲ့ကွာဟနေတဲ့စာပေတစ်ချက်ကိုယူလို့ပြောလိုက်ရတယ်ဆိုတော့ဟုတ်ပြီနော်။အဲ့တော့ boys တွေကြတော့အမှဆိုတော့အပေါ်မှာပါထားတယ်။အဲ့တော့but fewer girls အဲ့တော့ fewer girls ကြတော့ကျွန်တော်ပြောလို့ရတယ်။ fewer girls ကြတော့ဒီအချက်မှာပြောလို့ရတယ်ဟုတ်ပြီနော်။ fewer girls boys spending time on computer, gaming and online games than the boys. ဟုတ်ပြီနော်ဒါဆိုကျွန်တော်ယောက်ျားလေးတွေကပို့ပြီးတော့များတဲ့အချိန်တုန်းက main လေးက 17% လို့ရှိရင်ယောက်ျားလေးက 70% ရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့မှာကွာနေတဲ့ဟုတ်ပြီနော် percentage ကွာနေတဲ့ဟာတခုကိုယူပြီးတော့ကျွန်တော်ဒီ expression နဲ့ယူလို့ရတယ်။ကြောင်အောင်တယ်။အဲ့တော့ more ကရပါမယ် teacher ဆိုတော့ဒီမှာတိုက်တဲ့ activity တခုပေါ့နော်ကွာနေတဲ့ activity တခုကိုယူပြီးလို့ရတယ်။အဲ့ဆိုရမှာမသိဘူး။ဟုတ်ရဲ့ရပါမယ် teacher ရပါမယ် okay Okay, so how about number 2? Did any of the finding in the survey surprise you? So I will ask you one by one, okay? So is there anything that surprised you? I will ask you first. Oh, surprise ဖြစ်စေတဲ့အကြောင်းအရာရှိလားဆိုဒီစာပေကိုကြည့်လိုက်တဲ့အခါမှာ Price 5 teacher only 1%. Only 1%. Yes. You made this one, right? Yes. Okay, so both boys and girls spend time on cinema, going to the cinema, only 1%, right? Only 1% of boy, only 1% of girl go to the cinema in their leisure time. So this surprised you, right? So how about the others? Which facts surprised you according to the survey? Susan, how do you think? Is there anything that surprised you in the survey? Nothing surprised me, I think. Nothing surprised you. Okay, great. So how about Aga? Is there anything that surprised you according to the survey? Not really.
Not really. Okay. Hey, Tezin, how about you? Is there anything that surprised you? No. No. Okay. No. The answer is no. So we don't have to give the reasons, right? Okay, great. No, teacher. It's like average. It's the average. So that is why Yeah. this doesn't surprise you at all like that. Yeah, it's a common thing. So It's a common thing. Okay. Okay then. Okay, so we'll move to Oh, teacher, only 3 minutes. only 3 minutes solution. Okay, okay. So teacher only 3 minutes. 3 minutes ညအောင်ကျန်သေးရဲ့အဲ့ဒါ Yes, that's why you need to tell us the story. Okay အဲ့ဒါဒီမှာရက်လိုက်နော်ပြီနော်ဒီမှာရက်လိုက်မယ်ဆိုတော့ဒီချက်အိမ်စာပေးထားတာရှိရင်တော့အိမ်စာလေးလုပ်ပေးထားမှာချက်နော်အိမ်စာလုပ်ပေးထားတော့အိမ်စာအဟောင်းမထက်ရသေးတဲ့နေရာမနက်ဖြန်တောက်ကြနောက်ဆုံးမယ်နော်မနက်ဖြန်လုံးဝအိမ်စာချက်လက်မခံအောင်နော်အဲ့ချက်မယ်နောက်ပြီးတော့ဟိုကချက်ချက် ဒီမနေ့ကတောက်ကြ Jew time ကဟုတ်လား12နာရီ တောက်ကြဂျူးပေးထားတာလွန်ခဲ့တဲ့တစ်ပတ်တောက်ကြတဲ့ပေးထားတာလေယူရယူဟုတ်တော့ အချိန်အောင် Okay, before the class started. Before the class started. ချက်သမီးအသိငါလေးနားနဲ့55စက္ကန့်မှာထပ်လိုက်မယ်ရှင်ရတယ်17နာရီ55ရောက်လေရတယ်17နာရီ59မှရောက်လာလေရတယ်ကိစ္စမရှိဘူးအရေးကြီးတာ17နာရီ59မိနစ်နဲ့55စက္ကန့် feedback မပေးဘူးရှင် Okay. Okay. ဟောလေးရှယ်ဟောရှယ်အစိမ်းပိုင်းထည့်တယ်ရှာ feedback မပေးဘူးဟာသူကဘာပြောရလဲတမီးဟောလေးရှယ်ကအင်္ဂါကြီးပိုင်းသူတို့ထားတယ်ဆိုရင်ရှယ်ဟော feedback ပြန်မပေးဘူးအစိမ်းတွေပိုင်းဟုတ်တယ်feedback ပြန်ပေးဆိုတာချက်အမားကြီးရေမတွေ့လို့မပြောရတမီးအမားကြီးရေတွေ့လို့ရှင်ဒီချက်ဒီအဲ့ကြောက်လို့ရှင်ဒီ meeting ထဲမှာချက်ပြောရလေဘယ်သူကတော့ဘာရေးထားဘယ်သူကတော့ဘာလုပ်ထားဆိုချက်ဒီချက်အဲ့လိုလုပ်တော့ကျွန်တော်တို့ဘယ်လိုထက်ရတဲ့လူတော့အားငယ်လားအမထက်ရတော့အားငယ်ဒီချက်ဒါပေမဲ့ဒီချက်စစ်တယ်လေစစ်တယ်လေကျွန်တော်အရေးကြီးရဟာဆိုတော့လုံးဝဒီလေးပြောရိုးကသတိမထားမိလို့ဒီလားဒီချက်အရေးကြီးရဟာဆိုလို့ရှင်တယောက်ချင်းပြန်ပြီးတော့ပြန်ပြောသွားတဲ့ဟာမျိုးနည်းနည်းပဲရှိတယ်ဒီလားဟုတ်တယ်ဘိုင်းမိုင်နော်ဘိုင်းမိုင်ဟာဘိုင်းမိုင်နော် Okay, okay, bye bye. အဲ့တော့ထပ်ပေးပါနော်တစ်စစ်ပါတယ်မလေးဟဲ့ teacher Okay, bye teacher. Bye bye teacher. bye